ဖရန့်စ်နှင့်စင်စားဒရိခေါ်မှုတွေနဲ့မတူကွဲပြားတဲ့လူတိုင်းဝိုင်းတွေအတူရှင်တွဲနေထိုင်နိုင်မှုဘလို့ဆောင်ရွက်ကြမလဲဆိုတာတွေကိုမြန်မာလူငယ်တွေနဲ့ဆွစ်ဇာလန်လူငယ်တွေတွေ့ဆုံဆွေးနွေးသွားမယ်လို့စက်တင်ဘာ15ရက်နိုဗိုတယ်ဟိုတယ်မှာလုပ်တဲ့မြန်မာနိုင်ငံဆိုင်ရာဆွစ်ဇာလန်သံမတ်ကြီးနဲ့မီဒီယာတွေ့ဆုံပွဲကသိရပါတယ်။လာမယ့်စက်တင်ဘာ24ရက်နေ့အော်တိုဘာ4ရက်နေ့ထိဆွစ်ဇာလန်နိုင်ငံကလူငယ်3ယောက်မြန်မာနိုင်ငံကိုလာရောက်မှာဖြစ်ပြီးဒီကြီးနာမျိုးရန်ကုန်မျိုးနဲ့တောင်ကြီးမျိုးတွေမှာတွေ့ဆုံဆွေးနွေးသွားမှာပါ။အဲဒီဆွေးနွေးပွဲအတွက်မြန်မာနိုင်ငံဆိုင်ရာဆွစ်ဇာလန်တန်ယုံကလူမျိုးဘာသာရှင်ကျေးမှုမတူညီရဲ့လူငယ်35ဦးနဲ့40ကျားကိုလည်းဖိတ်ကြားသွားအောင်မှာဖြစ်ပါတယ်။ဆွစ်ဇာလန်မြန်မာနိုင်ငံတန်မှန်ဆက်ဆံရေးနှစ်60ပြည့်အထိမ်းအမှတ်ဖြင့်ဖက်ဒရယ်စနစ်စကားဝိုင်းကိုကျင်းပပြုလုပ်တာလည်းဖြစ်ပါတယ်။ဆွစ်ဇာလန်နိုင်ငံနဲ့မြန်မာနိုင်ငံကြား2019ခုနှစ်မှာလည်းတန်မှန်ဆက်ဆံရေးနှစ်60ပြည့်ခဲ့ပြီဖြစ်ပါတယ်။